Harry Kane ရဲ့ဒီကိုကတော့သူဟာပါနတ်တဲ့ပါရမီရှင်တယောက်ဆိုတာတတ်တယ်ပြနေပါတယ်ပြိုင်ဘက်တွေစီကနေဘောလုံးဆုံးရှုံးသွားခင်မှာမူလာကရှေ့ကိုဆွဲတက်သွားပြီး Harry Kane ကိုရှာဖွေပေးပို့လိုက်ပါတယ်ကြည့်ရတာ Kane ကတိုက်စစ်ကိုဆက်လက်ပုံဖော်တော့မလို့နဲ့ရုတ်တရက်ရက်လိုက်ပါတယ်ဘာကြောင့်လဲဆိုတော့ Kane ကအရေးကြီးတဲ့အရာတစ်ခုကိုတတိထားမိသွားလို့ပါဂိုးသမားကဂိုးစီးနဲ့တော်တော်လေးအလန်းဝေးလဲဂိုး area အပြင်ဘက်အထိထွက်နေတာကိုသူမြင်သွားတာပါကစားသမားအတော်များများကတော့ရှေ့ကိုပဲဆက်ဆွဲပြေးကြမှာဖြစ်ပေမဲ့ Kane ကတော့တခြားတစ်မျိုးစဉ်းစားလိုက်ပါတယ်သူကမော့ကြည့်လိုက်တယ်ဘောလုံးကိုတစ်ချက်ထိန်းတယ်ပြီးတာနဲ့ကွင်းလေစည်းကြော်ကြော်လေးကနေလှမ်းကန်လိုက်ပါတယ်ဘောလုံးကအမြင့်ပြန်တက်သွားချိန်မှာဂိုးသမားပြန်လှည့်ပြေးပေမဲ့နောက်ကျသွားပါပြီတကယ်ကိုပြည့်စုံလို့နဲ့ကန်သွင်းမှုတစ်ခုပါပဲ